အားလုံးပဲမင်္ဂလာပါ။ဒီမှာတော့ MOE ရဲ့ trainer ဆုညာဖြစ်ပါတယ်ရှင်။အဲဆိုရင်ဒီ video မှာတော့ပေါ့နော်ဟိုလူတွေအားလုံးပြောကြတယ် branding ဆိုတဲ့ဟာလေးနဲ့ပတ်သက်ပြီးနည်းနည်းလေးပြောချင်တယ်။အဲ branding ဆိုတဲ့သဘောတရားဒီဘာလဲဆိုလို့ရှိရင်ကိုကအစအရင်ဆုံးပေါ့နော်ကို့အနေနဲ့အခုဆိုရင် boost တွေလုပ်တယ်ကြော်ညာတွေလုပ်တယ်အဲ့ကြော်ညာတွေ boost တွေလုပ်တဲ့အခါမှာရောင်းလိုက်ရမယ်ကွာရောင်းလိုက်ရတယ်ဆိုလို့ရှိရင်တော့အော် okay ငါရောင်းရတယ်ပြီးတော့ဘာပြဿနာတက်လဲဆိုလို့ရှိရင် boost လုံးဝမလုပ်တဲ့အချိန်ကြတော့ရှင်မရောင်းရတော့ဘူးအဲ့ပြဿနာလေးကလုံနေရှင်တိုင်းလို့လို့ကကြုံတက်တယ်အဲကိုကိုတိုင်းလဲဆိုရတယ်အရင်တော့ကြုံခဲ့ဘူးရပေါ့နော်ဆိုတော့အဲ့တော့အဲ့ဒီနေရာမှာကို့အနေနဲ့ဘာအောင်စပြီးပြင်ရတော့မှာလဲဆိုလို့ရှိရင်လူတွေကိုကို့အနေနဲ့အခုအားလုံးပဲစိတ်ထဲမှာတွေးကြည့်လိုက်ငါကြော်ညာမတွေ့ဘဲနဲ့ငါအိမ်မှာသွားဝယ်နေတဲ့ပစ္စည်းတွေရောရှိလားတွေးကြည့်လိုက်ရှိပါလိမ့်မယ်တခုမဟုတ်တခုကတော့ပေါ့နော်အဲ့တော့အဲ့ဒီလိုပစ္စည်းတွေဘာကြောင့်လဲကိုအနေနဲ့စိတ်ထဲမှာမှတ်မိနေလို့ဟိုအိစမဲဟိုအဖျားအတွက်ဆိုလို့ရှင်ခေါင်းကိုက်လာပြီးအရင်ဆုံးဗာလဲဘာဂျက်စစ်ပြေးပြီးတော့သွားဝယ်လိုက်ကြရဲပေါ့နော်အော်ဆိုတော့အဲ့ဟာမျိုးပဲကိုအနေနဲ့ကိုရဲ့ brand တစ်ခုကိုလည်းကိုရဲ့ customer တွေလိုအပ်လာပြီးဆိုတာနဲ့ကို brand ကိုထိတ်ဆုံးကနေမှတ်မိနေအောင်လို့လုပ်ဖို့ကအရေးကြီးပါတယ်အဲ့ဒီခါကျမှသာကိုဒီမလို့ဟိုအရန်ကိုပေါ့နော်ဟိုမတုံးသင့်တဲ့ budget တွေကိုမတုံးဘဲနဲ့ဟိုကိုရဲ့ marketing ကိုကိုဒီပို့ပြီးတော့လုပ်နိုင်မယ်ကိုရဲ့ branding ကိုကိုထိန်းထားပေါ့เนาะဆိုတော့အရင်ဆုံးနံပါတ်1မှတ်ထားရမှာကကိုဒီ branding တစ်ခုဆိုတဲ့သဘောတရားဒီနောက်ပိုင်းကိုအများကြီးမကြော်ညာနိုင်ရင်ဒါမှ boost budget တွေအများကြီးမတုံးနိုင်တော့မှလူတွေဝယ်ဖို့အတွက်ကိုကိုရဲ့ branding ကိုမှတ်မိအောင်လုပ်ထားရမယ်ဆိုတော့ပါ